မားချန်နေနဲ့ပတ်သက်တဲ့ဟာပေါ့နော်မားချန်နေပတ်သက်ဟာကျွန်တော်ဟွာလီ share ပြပါမယ် case ဘာဖြစ်နေရလဲဆိုတော့အကြံပြင်းလေး share ပေးပြီးကျွန်တော်နည်းနည်းဆွေးနွေးကြပါနော်ဘယ်လိုလုပ်လို့ရတယ်ကျွန်တော် community တစ်ခုအနေနဲ့ဒါကိုဘယ်လိုတန်ပြန်တော့တန်ပြန်တုံးပြန်ရမယ်ဒါကျွန်တော်အမြင်ပြောရင်ဒါကမာလာတို့စကစားတို့စနက်တွေဖြစ်မယ်နော်ဟိုမဟုတ်လေသူတို့အားပေးရလူပေါ့ဗျာအဲ့လိုပြောလိုက်လို့ရတယ်သူတို့စနက်ဒါရိုက်ဟုတ်ဟုတ်မဟုတ်သူတို့အားပေးရလူပဲဖြစ်မယ်အဲ့လူတွေရဲ့ဒီကထားပါသူတို့အားပေးရလူလို့ပြောလိုက်ရင်တော့ပိုလွယ်မယ်တဲ့ဘောမာတွေပေါ့အဲ့လူတွေရဲ့ဟို mindset ကဘလို့ဖြစ်နေလဲဆိုတော့ဈေးအတက်အကျကကုန်တယ်တွေကကစားတယ်လို့သူတို့ကထင်ဟိုဈေးကစီးပွားရေးစနစ်ကိုနားမလဲဘူးရောင်းလို့အားဝယ်လို့အားဆိုတော့နားမလဲဘာမှဒီစီးပွားရေးအကြောင်းကိုဟိုပြောရမယ်ဆိုရင်တည့်ရလူတွေမဟုတ်ဘူးဟိုတည့်မဟုတ် DSC ဆင်းပြီးတော့ဟိုနိုင်ငံရဲ့နေရာမှန်သမျှကိုအုပ်ချုပ်ခြင်းတဲ့စိတ်ဓာတ်မျိုးပေါ့အဲ့တော့ပြဿနာကဘာဖြစ်လဲဆိုတော့ဒီဈေးတက်တာဒီဈေးကြတာကလူတယောက်ကကစားလို့တယ်လို့သူထင်တယ်။ဟိုမလုံးလို့မရဘူးလို့ကျွန်တော်မပြောဘူး။ဟိုထားပါလူတယောက်ကပတ်စံအများကြီးရှိတယ်။ပတ်စံအများကြီးဆိုတော့ဥပမာထားပါတော့ဒေါ်လာ1 billion ရှိတယ်။ဒေါ်လာ1 billion ကို P2P မှာသွားပြီးတော့သူရောင်းလိုက်တော့ဈေးကကျမှာပေါ့။အဲ့အဲ့လိုပဲသူကဒေါ်လာ1 billion ကို P2P မှာသွားဝယ်လိုက်တော့ဈေးကတက်မှာပေါ့။ဒါလို့မရအောင်ဒါဒီရောင်းအယောင်းဝယ်မှာပေါ့နော်ဈေးကွက်စီးပွားရေးစနစ်မှာဖြစ်တဲ့ပုံစံပဲ။ဒါပေမဲ့အဲ့ဒါကိုတားဖို့ကအဲ့ဒါလုံးတဲ့လူတွေကိုလိုက်ဖမ်းဖို့မဟုတ်ဘူးလုံးတဲ့လူတွေကိုလိုက်ဖမ်းတာဒီဈေးအတက်အကျကိုဟိုဈေးခွက်ကိုရက်လိုက်တာမျိုးဖြစ်သွားတယ်ဒီဈေးအတက်အကျကိုချိန်နေဆိုရင် demand နဲ့ supply နဲ့ဆိုတော့ဝယ်လိုအားနဲ့ရောင်းလိုအားနဲ့မမျှတဲ့ဟာကိုမျှအောင်လုပ်ပေးရမှာပြောချင်တာတော့ဟိုဒေါ်လာ1 billion ဝယ်တဲ့လူလာရင်ဈေးထိန်းကျင်တဲ့လူဈေးညှိရမှာဒါအစိုးရအလုပ်ပေါ့နော်ဘန်ကြီးရဲ့အလုပ်ကတော့သူပြန်ရောင်းပေးရမှာဥမာသူ reserve ထဲမှာဒေါ်လာတွေရှိရယ်အဲသူဝယ်တဲ့ဓာတ်ကြီးများလာရင်သူ reserve တွေထုတ်ရောင်းအဲရောင်းတဲ့လူကြီးများလာရင်သူ reserve ကိုပြန်ဖြည့်ဒီလိုမျိုးကိုကဘာနဲ့တူလဲဆယ်လို့ပေါ့နော်ရေလွင်ရေလွတ်ရေအောက်မှာရှက်များနေရင်ရေတကားပိတ်ဒါမျိုးလုပ်ပေးရမှာအခုတော့လို့မဟုတ်ဘဲနဲ့ဒီဘာမကိုဟာနဲ့ကိုပေါ့နော်လုပ်ငန်းလုပ်စားနေ P2P ကမားချက်နေကိုတာဂက်ထားတာကအဖြေလို့ထင်းနေဆိုတော့အခုလိုဖြစ်နေလဲဆိုတော့ P2P ကမားချက်နေရဲ့ဒီ detail စီကိုနော်အယောင်ပြဿနာပါဆိုအယောင်ဝယ်လုပ်ရင် detail စီကပါတယ်လေ detail စီကပါတော့အဲ့ detail စီကိုဟိုဒီ Facebook ပေါ်မှာတင်ပြီးတော့ like ပြီးတော့ဖြန့်ဆိုဒီနားထောင်နေတဲ့အထဲမှာအခုဒီကောအရေးကြီးတော့ကျွန်တော်လဲ recording တော့ကိုခရစ်လေးအားလေး YouTube မှာလည်းပြန်တင်ပေးပါနော်ပြန်တင်ဖို့စီစဉ်ပေးပါအဲဒီမာချန်နေကပြဿနာနှစ်ဖက်ရိုက်သွားတာဒီချိန်မှာဘာလဲဆိုတော့ Binance ကလည်းနော်တက်ပါတီပေးမောင်လက်မခံဆိုပြီးစာတန်းနေထိုးတယ်စာတန်းထိုးတော့သူကကိုယ့်ရဲ့နာမည်နဲ့300ကိုယ့်နာမည်နဲ့300ပြီးတော့အော်ကိုနာမည်နဲ့3ကိုနာမည်နဲ့ payment တွေကို3နဲ့ကိုနာမည်နဲ့ payment တွေဒီ Bitcoin နဲ့ payment တွေကိုကိုစီကို transaction လာလုပ်ပြီးတော့ရအောင်စကားစပါးကနှိုက်ထုတ်နေဆိုတော့ market နေဘီချက်နံချက်ဖြစ်တယ်လို့ဖြစ်နေအဲ့တော့ကျွန်တော်အဲ့ဒါကို Binance ကကျွန်တော်ဆွေးနွေးဖြစ်တယ် B2B team နဲ့ပေါ့အဓိကတော့အဲ့လိုဖြစ်နေတော့သူကတရားဝင်တော့နော် third party payment 3ပါတယ်လို့ Binance က market နေကို root ထုတ်ပြီးလို့မရဘူးပြောချင်တာတော့စာကြီးရေးပြီးတော့ကွာတက်ပါတီ3ခွင့်ပြုတ်လိုက်ပါပြီဆိုပြီးတော့လုတ်ပေးလို့တော့မရဘူးဒါပေမဲ့မာချန်နေကတက်ပါတီ3ခြင်းတယ်ဆိုတော့တက်ပါတီ3တယ်ကျွန်တော်ဆိုစဉ်းစားကြည့်တယ်တက်ပါတီ3ရင်ဘလို့တက်ပါတီမျိုးကကိုယ့်အတွက်လုံခြုံမလဲစဉ်းစားကြည့်အောင်ကိုကဒီ P2P မာချန်လုတ်တော့မယ်ဆိုရင်ကိုယ့်ကို track လိုက်လို့မရတဲ့ account နေကိုအမြန် clear လုပ်လို့ရတဲ့ account နေကလုံခြုံတာပေါ့ဥပမာထားပါတော့ကိုကဒီလူမြောင်နေမြေမှာရှိတဲ့လူတွေရဲ့ကိုတငယ်ချင်းတွေရဲ့အကောင့်တွေယူသုံးတာမျိုးသူတို့နာမည်နဲ့ဖွင့်ထားတဲ့အကောင့်တွေယူသုံးတာမျိုးဒါမှမဟုတ်နိုင်ငံခြားရောက်ပြီးသားလူတွေရဲ့အကောင့်တွေယူသုံးတာအဲ့လိုကိုစီကိုပြန် track မလိုက်မယ်ဟာအမကိုကိုတိုင်းအကောင့်ကိုနာမည်နဲ့ဖွင့်ထားရင်တော့မှပဲကိုအိမ်လိပ်စာကိုပြန်လာပြီးတော့ဒါတိုင်းမလာတဲ့ကိုရဲ့နာမည်မဟုတ်တဲ့ဟာတစ်ခုနဲ့ပေါ့နော်အဲ့နောက်ဆုံးပြကျွန်တော်
ဒါကတော့ unofficial ပြောတာပါတိုက်တွန်းတာတော့မဟုတ်ဘူး Binance account နေတော့မှာပဲအတုဟိုမှတ်ပုံနေအတုနေနဲ့ဖွင့်လို့ရအောင်လုပ်ကြသေးတာပဲမြန်မာတွေကဒါမျိုးကိုလုပ်လို့မရတဲ့အကြောင်းမရှိပါဘူးကျွန်တော်မြန်မာတွေဟိုဘယ်ပြောမလဲကြံစားเนาะဟိုပြောချင်တာကတော့ဒီလိုမျိုး Binance Bank ကမားချက်တွေကို relax လုပ်ပေးထားတယ်ဆိုတော့ကျွန်တော်အသိပေးချင်တာဒီ call မှာเนาะမားချက်တွေကဘာလုပ်လို့ရလဲဆိုတော့ကိုယ့်ရဲ့ads မှာကိုယ့် ads ဆိုကိုကအယောင်အဝယ်တင်တဲ့ terms and condition ရေးရတယ်အဲ့နေရာမှာကိုက third party သုံးမယ်ဆိုတော့ပွပွင်လင်းလင်းရေးထားပြီးတော့သုံးမယ်ဆိုရင် Binance ကနည်းနည်း flexible လုပ်ပေးမယ်ဆိုတော့ agreement တစ်ခုအဲကျွန်တော်တို့ရထားတယ်နော်မြန်မာမာချန်တွေအတွက်ဆိုတော့အဓိကပြောချင်တာတော့မာချန်တွေအနေနဲ့ကိုသုံးတဲ့ account ကိုအတက်နိုင်ဆုံးကိုနဲ့မဆိုင်တဲ့ account ပေါ့နော်အာသုံးပေးကြဖို့ကျွန်တော်တော့တိုက်တွန်းခြင်းလေအဲ့ဒါမှလည်းဒီ SEC ဒီမာလာတွေဘောမာတွေကြံစည်နေတာမထမြောက်ပါမဟုတ်ရင်ဘာဖြစ်မလဲဆိုတော့ကျွန်တော်တို့က P2P market ကြီးဘာလဲမြင်လို့ရတယ်ဥပမာပေးရရင်အခုကျွန်တော် KBZ တွေနော် KBZ တွေတုံးတယ် Wave Money တွေတုံးတယ်တော်လန်ရေးလုပ်တဲ့အဖွဲ့တွေတုံးတယ်သူတို့ပိတ်လို့မရဘူးဘာဖြစ်လို့လဲမပိတ်လို့မရတော့မဟုတ်တော့သူတို့ live ပိတ်နေတယ်သူတို့ပိတ်လိုက်လို့ဆိုပြီးတော့တော်လန်ရေးရက်မတော့အောင်အဲ့ဒါဘာဖြစ်လို့လဲဆိုတော့တနိုင်ငံလုံးကဝိုင်းတုံးနေတော့ဒီကြားထဲမှာဘသူကဘာပါဆိုတော့သူတို့တွေ ਨੇ တန်တီဘွာခတ်တယ်အဲ့ဒါအကြောင်းမို့လို့သူတို့ကဒီ Binance P2P ကိုတိုက်ခိုက်နေတာဘာဖြစ်လို့လဲဆိုတော့အင်းအားနေသွားစေခြင်း ਨੇ transition တနေ့ကိုဥပမာ1000ဖြစ်ရမယ်နေမှာ transition 100လောက်ဆိုသူတို့ကလိုက်လို့ရပြီလွယ်လွယ်လေးလေးဘသူကဘသူဆိုတာတိနေပြီတန်ပြီးတော့target ကအဲ့ဒါသူတို့ target က P2P ကိုလူတွေလန့်ပြီးတော့မသုံးတော့အောင် transition နည်းတော့အောင်လုပ်တာအဲ့ဒါကိုကျွန်တော်တို့တံပြန်နိုင်တဲ့ target ဟိုကျွန်တော်တို့ရဲ့တံပြန်တိုက်တဲ့အကွက်ကတော့သူတို့အဲ့ရအောင်လိုက်လို့မရအောင်လုပ်ရအောင်လိုက်လို့မရအောင်လုပ်တဲ့ဟာကိုအခု Binance ရဲ့ကျွန်တော်တို့သဘောတူညီမှုရထားတာကတော့ third party merchant ဆိုရင် at theme ရေးပါကိုလွှဲမဲ့အကောင့်ကတော့တပ်ပါတီဖြစ်ပါလိမ့်မယ်သဘောတူမှာကိုနဲ့အလုပ်လုပ်ပါရတယ်အဲ့ဒါဆိုအဆင်ပြေတယ်နော်ဒါတို့တော့လောလောဆယ်သဘောတူညီချက်ကိုတော့မားချန်နေအတွက်ပဲကျွန်တော်ယူထားပေးတယ်ဘာလို့လဲဆိုတော့တားကတ်ကမားချန်နေကိုတွားနေလို့ကျွန်တော်နားလေအကဲ user တွေထိပါလိုက်လာရဆိုကျွန်တော် user တွေအတွက်လည်းကျွန်တော်ပြောပေးမယ်ဘာပြောကျွန်တော်တို့က community တစ်ခုအနေနဲ့စစ်စစ်လုံးလုံးနဲ့နော်ဟိုကျွန်တော်တို့ဒီထဲမှာတော်လန်ရေးကိုစိတ်ဝင်စားတဲ့လူတွေလည်းပါခြင်းမပါမယ်ဒါပေမဲ့ကျွန်တော်တို့အတူတူပဲဒါတလီတဲစီတောင်းနေရတာတော်လန်ချင်းချင်းမတော်လန်ချင်းချင်းအဲ့ဒါ effect တွေကကျွန်တော်စီရောက်လာတာပဲဟုတ်တယ်ပါအဲ့တော့ကျွန်တော်ကစီးလုံးမှရမယ် supporting တယောက်နဲ့တယောက်ပေးမှရမယ်ဟိုဥပမာ Facebook ပေါ်မှာเนาะဒီ merchant တယောက်ရဲ့ detail ကို share နေအကောင့် wide report မှရမယ်အဲ့ဒီ post ပဲဖြစ်ဖြစ်အဲ့အကောင့်ပဲဖြစ်ဖြစ်အကောင့်များသွားဖြစ်လော့ချထားရည်ဘယ်သူဒီလဲတော့မသိဘူးအဲ့ဒါ wide report တာမျိုးလော့ရအဓိကတော့ကိုရဲ့အဲ့ဒီလူကိုသိတာမသိတာတပိုင်းဒီ P2P ဆိုတော့ system ကြီးကိုကျွန်တော်ကာကွယ်မှရမယ်မဟုတ်ရင်ဘာဖြစ်မလဲဆိုတော့ဆိုတော့ပြောသလိုပဲတုံးတဲ့လူနဲလာလေနဲလာလေသူတို့ဘက်ကဖြိုခွင်းဖို့ပိုအားကောင်းလာလေပဲအဲဒါမဲ့ကျွန်တော်အမှတော့ share ထားတဲ့လူတယောက်ရေးထားတဲ့အတွက်မဲ့ဒီလူကတဲ့ဗါလဲ P2P မှာဈေးကစားနေရဆိုပြီးတော့အဲ့ merchant တယောက်ရဲ့ detail ကို share ထားပိန်လိုက်တာမှာပြောမနေနဲ့တယောက်แท้ကိုထွင်းပြီးတော့ကစားလို့ရတယ်ဆိုအဲ့တယောက်แท้ကြံမှာအဲ့ဒီဈေးကကစားလို့ရမှာဥပမာနောက်ထပ်မားချန်အယောက်100နဲ့သူတယောက်แท้နဲ့သူတယောက်แท้ဘယ်လိုဈေးကစားမလဲနောက်ထပ်ကြံတဲ့မားချန်အယောက်100ကပေါက်ဈေးအတိုင်းသွားမှာပေါ့ဥပမာတော့ဈေးကစားရဆိုအဲ့လိုလုံးလို့ရမှာမဟုတ်ဈေးကစားရဆိုတာတယောက်แท้နဲ့ငါဈေးပတ်စံနေအကုန်လုံးအဲငါမှရှိသမျှအကုန်ပြစ်ထည့်ပြီးဝယ်လိုက်မယ်ဈေးတက်တော့အဲ့လိုလို့လို့မရအောင်လှုပ်ဖို့ဆိုတာအဲ့ community ကကြီးမှဘာနဲ့တူလဲဆိုတော့ဟိုရေပုံးလေးတစ်ပုံးထားတာနော်ကိုကလမ်းပြကကြောက်ခဲတစ်ခုအာကြောက်စလစ်ခဲလေးတစ်ခုရေပုံးလေးနဲ့ထည့်လိုက်ဘလောက်ပွတ်နိုင်မှာတော့အဲဒါမှကိုကကြောက်တုံးကြီးတုံးယူလိုက်အဲ့ရေပုံးလေးကိုပြစ်ထည့်လိုက်ထပ်ပွတ်မှာပေါ့အဲ့တဘောပဲဒီ P2P ဆိုရဲ community ကအားနည်းလာအောင်တို့ကလှုပ်တာအားနေလာလေဈေးကစားလို့ကောင်းနေပဲဒါ training သမားတိုင်းသိတဲ့ concept ပဲအဲ့ဒါကိုဘာဖြစ်လို့အဲ့နေအဲ့ share တဲ့လူကမသိတာလဲမသိဒီဈေးကစားတာကို
တကယ်အဲ့လူကစားရမှာကစားတာကိုကျွန်တော်ဆွေးနွေးနေတာမဟုတ်ဘူးเนาะအဲ့လူကဈေးကစားရင်ကစားမယ်ဈေးကစားတာကိုတားဖို့ဆိုတာအဲ့လူရဲ့အကောင့်ကိုပေါ်ထုတ်ပြီးတော့အဲ့လူကိုအေးယူရမှာမဟုတ်ဘူးဒီမားချန်နဲ့ P2P ထဲမှာမားချန်အယောက်90ရှိရင်အယောက်900ဖြစ်အောင်လုပ်ပေးလိုက်ရမှာအဲ့ဒါဆိုဈေးကကစားလို့မရတော့ဘူးကျွန်တော် trading လုပ်တဲ့လူတွေဆိုဘာကိုကြည့်လဲ trading volume ကိုကြည့်တယ်ဒီ coin တစ်ခုက24နာရီအတွင်းမှာ trading လုပ်တဲ့ volume ကထားပါတော့ဒေါ်လာ1000ရှိရယ်အဲ့ဒါဆိုဒေါ်လာ3000ရှိရလူကဝင်လာပြီးတော့အဲ့ဈေးကိုကြိုက်တယ်လို့အပေါ်အောက်ရွှေ့သွားလို့ရတယ် BTC လိုမျိုး24နာရီအတွင်းမှာ billion နဲ့ချီပြီးတော့ trading volume ရှိနေအဲ့ဒီဟာကိုဈေးအတက်ကျဖြစ်အောင်လုပ်ဖို့ဆိုတာဟိုတိတိတသားကြီးဈေးအတက်ကျဖြစ်အောင်လုပ်ဖို့ပေါ့နော်ပတ်စံတွေအများကြီးလိုတယ် million နဲ့ချီပြီးလိုတာဖြစ်ရင်ဖြစ်မယ်အဲ billion နဲ့ချီပြီးလိုတာဖြစ်ရင်ဖြစ်မယ်နော်ဒါပေမဲ့တေချာကဒေါ်လာ1000လောက်နဲ့မယုံနဲ့စမ်းကြည့်ကြပါဘောနော်ဒေါ်လာ1000လောက်နဲ့သွားပြီးတော့အဲ့မှာ BTC ကိုသွားပြီးဟိုကို short နဲ့ long နဲ့လောက်ကြည့်ပါလားအဲ့ BTC ရွေ့သလားလို့ဟောအဲ့ဒီ concept ကိုနားမလဲတဲ့အဲနားမလဲဘင်းနဲ့အဲ့ဒီမားချန်ကိုတိုက်ခိုက်နေတာဒါလုံးဝမဖြစ်တဲ့ကိစ္စနော်အဲ့တော့ဟိုအဓိကကျွန်တော်ဒီမှာ request လုပ်ချင်တာကကျွန်တော်တို့ B2B community ပေါ့နော်ဒီ Binance လုံးတဲ့လူတွေအကုန်လုံးပါပဲ B2B community ဆိုကျွန်တော်တယောက်နဲ့တယောက်ကူညီပေးရမယ့်အချိန်ရောက်ပြီကျွန်တော် community လိုက်ကြီးတိုက်ခိုက်ခံနေရပြီဒါတယောက်တည်းကိုတိုက်ခိုက်တာမဟုတ်ဘူးဒါမားချန်တယောက်တည်းကိုတိုက်ခိုက်တာမဟုတ်ဘူးဒါမားချန်တယောက်တည်း info ကို share နေတာမဟုတ်ဘူးအဲ့လိုလုပ်တဲ့လူကအဲ့ဒါ P2P community တစ်ခုလုံးကိုတိုက်ခိုက်နေတာအဲ့တော့အရင်ဆုံးဘာလုပ်ရမလဲဆိုတော့အဲ့လိုမျိုးဟာတွေ့ရင်ဒီထဲမှာ share ပါ report လုပ်ပါကျွန်တော်တို့တိမှပြဿနာဖြစ်နေတာတိမှဒါလည်းကိုကဘယ်လိုပြန်လုပ်ရမလဲဆိုတော့စဉ်းစားလို့ရမှာဟုတ်ပြီးရင်မားချန်နေအနေနဲ့ request လုပ်ချင်တာလေတက်ပါတီပေးမန့်ကို Binance ဘက်က3ခွင့်ပြုတ်လိုက်ပြီဖြစ်တဲ့အတွက်3ပါပြီးရင်ကိုယ့်ရဲ့နော် app ထဲမှာကိုယ့်ရဲ့ကြော်ညာထဲမှာ terms and condition ထဲမှာကိုတက်ပါတီသုံးမယ်ဆိုတဲ့အကြောင်းကိုထည့်ရေးထားတာဒါလေးတော့ Binance ဘက်ကအသေးချာသတိပေးရနော် terms and condition ထဲမှာထည့်ရေးပါကိုယ့်ရဲ့ terms ငါကတက်ပါတီသုံးတဲ့မာချန်ပါကိုကာကွယ်ပါကိုယ့်ရဲ့ဒီ bank account ကไอ้ออนไลน์บอร์ดเนี่ยลิสต์แท้โกปาตั้วเลยส่วนยิงกูแบงค์อะเคาท์มาเปย์ท่าให้เลขสารมามาณีบาเนี่ยปะเนาะโหตะชาเนี่ยมาเปียงณีบาพี่ไอ้แบงค์อะเคาท์นี่เนี่ยมาปะสันกูอาจารย์จีมาท้าบาเนี่ยดาส่วนเนาะดาส่วนเนาะไอ้สากะสาพี่บ้อมาพี่ตรุลุ้ดเดตรุลุ้ดเดลุ้ดฉินเนี่ยเนาะตรุဖြည့်ซี้ฉินเนี่ยยูเอเจก็ท่าเหมี่ยวมาไม่ဟုတ်อูอีกอ่ะเราซีลงหมดโหลดเลยเนาะเราเดี๋ยวนี้เดี๋ยวกูหนีโบหลุดเลยดาก็เราจะ request ลงขึ้นน่ะป่ะไอ้น่ะอะเพียงเราอะคู่บาแทบพี่รอซีซั่นนี้แล้วสรแล้วนี่ KB Z ไม่ต้องเบ้เนี่ยเนาะ P2P มาอะคู่ SDB โตเนาะ NUG B โตต้องโหลอย่างเราเสร็จพี่รอต้นตัวมั้ยไอ้ไปအဲတိုင်လဲတိုင်မင်နေပြီတချို့တွေတကားပြောစင်းတဲ့လူတွေလည်းကျွန်တော်ပြောနေပြီအဲ့ဒါဖြစ်လို့ကတော့အိုက်ကောင်တွေလက်ကိုကြည့်ကြရမလို့အဲ့ဒီကရောက်လာမှာတိတ်မကြခင်အဲ့ဒါကြောင့်ကျွန်တော်ပြောချင်တာတော့ဆက်ပြီးတော့ဟိုတယောက်နဲ့တယောက် supporting ပေးကြဖို့နော်အဲ့ဒါပါပဲနော်ကျွန်တော်ပြောရတဲ့အချိန်မှာမရှင်းတာရှိသွားရင်ဒါမှမဟုတ်ဆက်ပြီးတော့ဆွေးနွေးချင်တယ်ဆိုလဲဆွေးနွေးလို့ရပါတယ်မရှင်းတာရှိရင်လည်းမေးလို့ရတယ်เนาะဟိုမှာ admin chris ကတော့ဟိုမှာကောင်းချောင်းနေပုံနေပြနေပြီဆိုတော့ကျွန်တော်ပြတော်တော်ရှုပ်သွားလာဘယ်ဘက်ရရှုပ်သွားလဲမေးလို့ရတယ်เนาSDB လို့ bank မျိုးပေါ့နော်ဒါအောင် NUB လို့မျိုးသုံးမယ်ဆိုရင်အဓိကပြဿနာပေါ့အဓိကပြဿနာ bottleneck ပေါ့အဓိက bottleneck ကတော့ပတ်စံပြန်ထုတ်တာမှဖြစ်လိမ့်မယ်ဟုတ်ပြီကိုက SDB နဲ့လက်ခံမယ်ဆိုပြီးတော့အကောင့်နဲ့လက်ခံမှုစူးစမ်းလိုက်တယ်ဒါမဲ့ကိုပေးလာတဲ့ MMK ကိုဘယ်လိုမျိုး USDT ပြန်ထုတ်မလဲပေါ့နော်အဲ့ဒါတစ်ခုစဉ်းစားရမယ်ပေါ့ကိုက
ဲ့ကျွန်တော်အဲ့မှာအဲ့အဲ့ဒီဟာကိုအဓိကဖြေအခုဆိုစကားတွေပြောနေဆိုတော့အဲ့ဒါပေါ့အဲ့ဟာကိုဘယ်လိုဖြေရှင်းရမလဲဆိုတော့ကျွန်တော်plan လုပ်နေတာနော်အဲ့ဒါအတိအကျတိလာပြီနော်အာ follow အလုံး like လို့ရတယ် route ချိတယ်ပါညာဆိုတော့ကျွန်တော်ကြီးညာပေးပါမယ်ပေါ့နော်နော်အဲ့ဒါလည်းစိတ်မပူပါနဲ့အဲ့ဒါလည်း update ကအာတိတ်မကြခင်ရမယ်လို့တော့ကျွန်တော်ညှော်လင့်နေပေါ့နော် SDB မှာကသူကဟို MMG ပြန်ထွက်ရင်ဒါနည်းနည်းအခုချိန်မှာ bottleneck အနေနဲ့ရှိတာ USDT တို့ဘာလို့ပြန်ထွက်တယ်ဆိုရန်လွယ်ကိုစီက MMK ကိုကို SDB ရဲ့ MMK ကိုနော် Binance P2P မှာတယောက်စီက USD ဝယ်လိုက်ရင်ဒါမှမဟုတ်ရင်အဲ့ပေါ့ကိုကဝယ်လိုက်ရင်တော့ Binance ကမှ USD တိုင်းဖြစ်သွားပြီအဲ့ဒါဆိုထုတ်စီရမလို့ sorry အဲ့ဒါမလို့ဟိုတရောင်းအောင်မစင်ဒါပေမဲ့အကယ်၍ SDB ထဲမှာလည်း USD ကိုပြောင်းလို့ရတာ USD ပြောင်းလို့ရတာဟိုသူမှ exchange function ပါတယ်အဲ့ဈေးက Binance ရဲ့ဈေးနဲ့ကွာနေရင်တော့ကိုက USD တန်းပြောင်းပြီးတော့ကိုရဲ့ Binance account ကို USDT ပြန်ထုတ်လို့ရသေးတယ်မျက်စိတွေမြင်လားတော့မသိဘူးနော်ဥမာထားပါတော့ဥမာကျွန်တော်ပြောကြည့်အောင် SDB တဲက P2P P2P တော့ဖြစ်တယ် SDB တဲက rate က3000ဒီနေ့ဈေးတော့3400နော်သူက3400နဲ့ဟို USD ကိုပြောင်းလို့ရတယ်တော့ကိုက MMK 3400ပေး1 USD ရဒါဆိုရင် Binance ထဲမှာ P2P ထဲမှာစေးက3450ပေါက်နေထားပါတော့ SCB ကပုံနေဒီ case ဆိုရင်ဆွေးနေကြအောင်เนาะအဲ့ဆိုလူတယောက်ကဘာလို့လို့ရလဲဆိုတော့ Binance မှာ P2P ကိုဟို P2P ကနေပြောကို့မှာရှိတဲ့ဒေါ်လာဥမာ1000 3450နဲ့ရောင်းလိုက်အဲ့ဆိုဘယ်လောက်ရမလဲဆိုတော့34,500ရောင်းဟုတ်တယ်ဟုတ်ပြီးရင် SCB တဲကို SCB နဲ့ကိုငွေလက်ခံနေထားပါတော့ငွေလက်ခံနေဆိုရင်ကိုရဲ့ SCB တဲကို34,500ရလိမ့်မယ်ဘာလို့ဆိုဟိုလူကကို SCB နဲ့လွှဲမအောင်နော် SCB နဲ့လက်ခံတယ်အဲ့34,500နဲ့က34,000ကိုပဲပြန်သုံးပြီးတော့ကိုကစောရောင်းနေတဲ့ဒေါ်လာ1000ကိုပြန်ပြီးတော့ဝယ်လိုက် SCB ထဲမှာဒါဆိုကိုအလကားတွေလက5000မြတ်မယ်အဲ့ဒါမျိုး trade မျိုးကိုကျွန်တော်ပြောနေတာဒါမျိုး trade မျိုးကစောရ MMK ပြန်ထုတ်ဖို့မလိုလိုက်ဘူးပေါ့နော်ဈေးကကွာနေလို့အဲ့လိုဈေးမကွာတဲ့အချိန်မှာဆိုရင်တော့ MMK ကပြန်ထုတ်ဖို့လိုလိမ့်မယ်အဲ့ MMK ပြန်ထုတ်ဖို့လိုတယ်ဆွေးနွေးရဆွေးနွေးအမ်ယူလုံးလိုက်ကြရတွေ့ရစကားပြောမေးချင်လို့လိုက်ကျွန်တော် set ပြီးတော့ရှေ့ပြီးတော့ရှင်းပြနေတာကြီးကမေးခွန်းမရှိဘူးထင်လို့နော်မေးခွန်းရှိရင်မေးလို့ရပြောချင်တာကတော့ကျွန်တော်ပြောပြီးသွားပြီအမင်ခရစ်ကဘာဖြစ်ပြောချင်မဖြစ်တော့ပါဘူးအဓိကကအဲ့လိုမျိုးဟောပါ့ဒီငွေသားပြန်ပြောင်းမှုကိစ္စကွာအဓိကပြောမှာSDB ကနေSDB ကနေမြန်မာငွေပြန်ထုတ်မယ်ဆိုရင်အဲ့အပိုင်းကနည်းနည်းလောလောဆယ် smooth အလောက်မဖြစ်ဘူးဘယ်ကိုဘယ်သူ့ကိုဆက်သွယ်ပြီးတော့ထုတ်ရမလဲဘာကိုလောလောဆယ် RM ဆိုပြီးတော့အကြမ်းတွေမှာခံထားတော့အဲ့ဒါလိုတယ်โอเคမီးเสียမရှိတော့ရင်တော့ကျွန်တော် share ပေးချင်တာတော့ဒီလောက်ပါပဲဒီတစ်ခေါက်အမေကူရောက်လာပြီဒီလောက်ပါပဲဆိုပြီးတော့မီတီလေးပြီးပါပြီလို့ပြောမှာအဲ့ဒီအဲ့ဒါစနေကြရလေရရကားနဲ့လိုက်လာရရကားပုံမှန်ခွနနာရီမဟုတ်လားဟိုကအမေပယ်ရကလည်းဟုတ်ခွနနာရီဟိုမှာကိုဖီလစ်ပေါ်မလာလို့ပျောက်ပုံကြအော်လာပါလေရှိပါလေရှိတော့ရှိရယ်မမေးတော့ဘူးတဲ့ဒုက္ခထားလိုက်ပါတခြင်းဆိုပြပါအမင်းကုဟုတ်တာနောက်ကြပြီးရောက်လာတော့ဖိုင်ကောက်တာထားလိုက်ပါတခြင်းဆိုပြ
အခု Binance B2B user အနေနဲ့ဆိုရင်ဘယ်လို flow ကနေဖြစ်လာနိုင်လဲတဲ့ Binance B2B user အနေနဲ့ user တွေကို target မထားသေးဘူးလို့လောလောဆယ်မတွေ့ဘူး user တွေကို target ထားရင်နင်းတော့မှမဟုတ်တာ user တွေကို target မထားဘူးဆိုရင်အဲ့ဟိုဥမာ merchant တွေကိုဟိုဖြစ်တယ်ပဲထားပါတော့ merchant တွေရနေပြီးတော့ဆက်ဆက်လိုက်တာရတော့ရှိနိုင်တယ်ထဲကြီးတာဂတ်ထားတာမျိုးမဟုတ်ပြီမဲ့ပေါ့ဘစ်ပေါ့02တို့လားဟတ်ဒ်ဝဲဝါလက်ကိုပြောရလားအမ်ပါပါတယ်ပါပါတယ်နေလေမနေအဲ့ဒါနေတော့လာလေဟွာတယောက်အမ်ယူလောက်ထားอ๋อเมเมเจ็ดชื่อตัวละเปียเมเจ็ดชื่อเมบาบิบิบอก02โหรอไม่ต้องพูดวะเนาะต้องพูดแล้วไอ้อ้ายนี่ก็คอมเมนต์เนาะจังไปรู้ไม่อ่ะเอมิงเอมิงคริสก็ติตุ่ยล่ะไม่ตุ่ยไม่ตุ่ยไอ้ฮาวเวอร์วอลเล็ตนี่มาตุ่ยล่ะสอไอ้ทีนี้หัวผิดแต่ตันจันชื่อมั้ยแล้วတော့แล้วတော့หัวนี่หัวไอ้ไนท์ไนท์คอมโบล่ะอีเนี่ยดินามเมเมไอ้คอมอีเว่มาบิโอเคดีว่ะไอ้ห่าก็ตลอดเหมียตุยอ๋อว้าว่าบาเลเลเจอร์อ่ะเลยสไตรค์ทั่วเมนสุบิ๊อเลยปုံย่อท่าตะนิดตองไม่จาได้อยู่ดาแม้มันนี่ก็เลยอ่ะประสันอยู่ท่าแล้วดินี่กုံอยู่ท่าตะยาตะนิดพี่อะคุไม่อยากได้จะมาท่าโหปုံนี่อ่ะตลอดหล่าปုံนี้แหละมาพี่เลยพี่ออลาได้มะล่ะไอ้คอมมูนิตี้ชื่อดีตลอด FTS โหลถั่วปี้มั้ยโหลတော့ไม่ทันอ่ะกูเนาะเลเจอร์แล้ว FTS ป่ายเนี่ยซะล่ะไม่รู้อ่ะจองล่ะတော့ไม่ติด FTS ป่ายเนี่ยคอมมูนิตี้ลิสต์เนี่ยมาเลเจอร์ป่ายมัดมีล่ะไม่รู้ไอ้ตรงลิสต์ที่ถั่วตรงอ่ะนี่เออตูรออัพเฟคတော့မရှိဘူးထင်တာဟဲ့ဝဲဝါလက်မှာတော့အခုတုံးနေကြလူတုံးများရဟာဗောနော်ကျွန်တော်အခရစ်အမေခရစ်စီမှာတော့စတော့တော့ကုန်နေရဗောနော်လောလောဆယ်အပြန်ဖြည့်ဖို့လဲလောလောဆယ်တော့ဟိုအလွယ်တကူတော့မရသေးဘူးအဲ့ဒီမတိုင်ခင်ဗောနော်ကျွန်တော်တို့မြန်မာပြည်ကမှအများဆုံးတုံးပြကြတော့လဲကြရဲ့treasure ရဲ့ safe အဲ့တုံးကိုအခုဒီတော့ဘာပြည့်တယ်တော့မကြောက်ဘူးเนาะအဲ့အဲ့တုံးကိုလည်းပတ်သက်ပြီးတော့ Chris เนาะ hello ဘာပြည့်တယ်ဘာ issue မှမကြောက်ဘူးခုနကဘာပြောလိုက်တာကျွန်တော်ခုန line out လို့ဩဟိုကိုရီဒီမြန်မာပြည်ထဲမှာရောင်းပြတဲ့ wallet 3ခုလေ ledger ရဲ့ safe ရဲ့ treasure ရဲ့အခုချိန်ဒီဘယ်သူရဲ့ဘယ်သူစီရမှာဟုတ်တယ်ဟို negative feedback တော့ပြန်မကြဘူးတိတ်ပြန်မကြဟို nano letter ace ကတော့အဲဟို recovery ကြောင့်နည်းနည်းခရက်ထားပါတယ်ဆိုပေမဲ့ဟိုလိုမျိုး user negative feedback တော့ပြန်မကြတိတ်ဟုတ်တယ်အဲကောင်ဘာမှမကြနောက်အဲ့ဒီ plan ကိုလည်းမထမြောက်ဘူးလို့ဟုတ်တယ်ပြန်ပြေးလိုက်တယ်ပြောဟာ user ရဲ့ဝိုင်းပြီးတော့သူတို့ဝိုင်းတမကြဟုတ်တယ်ก็ชิมันไม่ตีไหลเลยตั้วพี่อ่ะอ่ำแย่พี่น้ำเลยอยู่ดิเจอรี่อ่ะเจอรี่เมย์บาน้ำเลยบาน้ำเลยเลยยาเลยตุ๊อะตุ๊โหตุ๊ม้าดิไม่เมย์เมย์จินน่ะดิตะคู่ชินเลยดิซ้อๆอ่ะบ่เนาะดิแบงค์นี่ต้มมั้ยแบงค์นี่ต้มมั้ยสรอกดิ SCB โด NUG Pay โดต้มมั้ยสรซวยนี่จ้าอ่ะดิပတ်သက်ထုတ်မဲ့အပိုင်းကိုအဓိကထားပြီးတော့ဟို focus ပြောပြကြရပါတော့။ဒါ band name ကနေဘလို့အခြေအနေမှာပတ်သက်ထုတ်ကြလဲ။ဥမာဘာ reason ကြောင့်ပတ်သက်ထုတ်ကြတာဖြစ်မလဲ။ Okay တစ်ဖက်လူကရော SCB နဲ့ပဲဆက်ပြီးတော့လက်ခံတယ် NG ပေးနေပဲဆက်လက်ခံတယ်ပတ်သက်ထုတ်ကြရမလို့နော်။ဟုတ်။ဒီပြည်တွင်းကနေရာတွေဟိုဥမာ sign တော့ဟိုပစ္စည်းအာဆာဗာကွန်ပျူတာဆိုင်တော့ပါတော့ပါအဲ့လိုမျိုးလက်ခံလဲဆိုရင်တော့
ဒီတိုင်း ban နဲ့ပဲဆက်သွားလို့ရတယ်ဥမာအခု KB ပေါ့ KB ဆိုလို့ရှိရင်နေရာတော်တော်များများမှာ KB လက်ခံတယ်ဆိုပြီးတော့ရှိရတယ်အဲ့လိုမျိုးပေါ့ဟုတ်တယ်အဲ့လိုသွားလို့ရတယ်